စလေန li ာပကဒံပင်ကံစလေနေဝဝိတုဇ္ဇတိစေတေနာပကဒံပါပံစေတေနေဝဝိတုဇ္ဇတိစလေနာယေကြောင့်ပကဒံဖြစ်ပေါ်၍လာသောယံပင်ကံချင်း শূন্য ဉျေကြည်တိဘဝတိဖြစ်၏ဓမ္မပင်ကံတို့ শূন্য ဉျေကြည်ကိုစလေနေဝယေဖြင့်၎င်းရယဝိတုဇ္ဇတိယဒံစေကြောင့်မစင်္ကြဆင်နိုင်တကယ်တို့ စေတေနာစိတ်ကြောင့်ပကရံဖြစ်ပေါ်၍လာသောယံဘာပန်းကြီးမကောင်းတဲ့အကုသိုလ်ညစ်ကြည်ဘဝတိဖြစ်၏တံဘာပန်းတို့မကောင်းတဲ့အကုသိုလ်ညစ်ကြည်ကိုစိတ်တည်နေဝါတရားထိုင်ခြင်းဤသို့သောစိတ်ဖြင့်တာလယံဝီတောဇတိစေကျော်မှစင်ကြစေနိုင်၏ယသောဗျတကင်းကယေချောင်းဖြစ်တဲ့ညွန်ညစ်ကြည်ကိုယေဖြင့်တာလယံစေကျော်မှစင်ကြစေနိုင်တဲ့ကဲ့သို့ စေကြောင့်ပြပေါ်၍လာလိုက်တယ်မကောင်းတဲ့အကုဒုံညေကျင်းများကိုတရားထိုင်ခြင်းဒီဥတော်စိတ်ဖြင့်ဒါလျံစေကျော်မစင်ကျဲစေနိုင်ဤကိုကျန်းကံပါလိလာရှိတည်နေအညီမိမိရဲ့တဏ္ဍမာအစမရင်တန္တရံကဘာလန်ခဲ့တဲ့နေဝရဏညေကျဲအကုဒုံညေကျဲကိလေသာညေကျင်းများကိုဓမ္မတာဝိပဿနာရေးဖြင့်စေကျော်တုတ်သိင်ကြရာခံကာလဓမ္မယဝေစီဥစွာမမေ့တဲ့မမေ့တိုက်တော့ တရားမြတ်ဆောင်ယရဏတရားမြတ်ဆောင်ယရဏတင်္ဂမြတ်ဆောင်ယရဏသွားကုံတော့ယရဏမြတ်သုံးပါ့တော့အာတရားယိုကျိုးလက်စုံမိုး၍ရှိကောပုစောဘုညောမန်သောကရောလိုက်ကြရတော့ဘုသဝန္တပဏမဂုတုကံစေတနာတရဏကုံသုံးပါနဲ့တကောငါပါတော့တိရကိုဆောက်ဒီလက်တန်တော့တိရံကုတုကံစေတနာဟောချလက်တန်တော့တရားတော်ကိုမတမ်းကြတော့ဓမ္မဒေါနကုတုကံစေတနာ နေသိဉ္စတရားတို့ကိုကျင့်ကြံကြိုးစားပွားများအားထုတ်ကြသောဘာဝနာမယကုထုကံစေဒနာဤစေဒနာပေါင်းစုမြတ်ကောင်းမှု၍ကြတရားနာပရိဒတ်ပေါင်းသင်္ထရောကောင်းတို့သည်ဤနေဤယဤချင်းကမံဆံရွေနိဗ္ဗာန်ရောက်တည်ဘဝတိုင်အောင်ဘေခတိန်ယံကတိန်အန္တရကတိန်ចောင်းခြံကတိန်ဒုမကံကံကတိန်ကရော့ဉ္ငိမိလျံ မယားရှိတဲ့တော်ရုကုန်သိသိမြန်ကိုရရှိရခြင်းရရှိပြီးတော်ရုကုန်သိသိမြန်ကိုလည်းပဲရန်တမျိုးငါပါတော့ဒီမလူယူမနောက်ချက်မပြည့်စေးရခြင်းမယားရှိတဲ့တော်သီလံကုန်သမารိကုန်ပညာကုန်တို့ကိုရရှိရခြင်းရရှိပြီးတော့သီလံကုန်သမารိကုန်ပညာကုန်တို့သည်အမြတ်ပြုစင်ပြည်လျံဘုရားဆာရှိတော်ရိယာသူတော်ကောင်းတို့ဤကိအောင်ဆံတော်ပတ်တော်မက္ကိုနိဘန်ကို လိုယကုတော်အကျင့်လက်မြန်တော်တိညာနိုးဖြင့်ယလွယ်သောတွင်မြေမောက်ပြွေနိုင်ကြာသည့်ဖြစ်စေဤဆုနဲ့တရားပါလို့ရှိရှင်ဖေဟာလာဤဆုမဲ့မယံပန်းနေမယံပန်းနေတန္တာတန္တာဝိတာဒုက္ခတော်ဝိတာဒုက္ခတော်ဩစနာထာယဩစနာထာယဣဒရဏေနတဟဣဒရဏေနတဟ ကျင်စဒီလံကျင်စဒီလံသမာရိယာမသမာရိယာမအရှင်မြတ်ဖုရားအရှင်မြတ်ဖုရားတပည့်တော်များတီတပည့်တော်များတီဩနာတေယဩနာတေယဒုက္ခပေတုမဒုက္ခပေတုမကင်းဝေးရာမှကင်းဝေးရာမှညေနိဗ္ဗာန်ကို ยะนิบันโกจีตันตองตจีตันตองตจောโลลา၍จောโลลา၍ဘုရားတရားဘုရားတရားတန်ခါအဖျင်းတန်ခါအဖျင်းရတနာဂုံရတနာဂုံသုံးပါးနှင့်တကားသုံးပါးနှင့်တကားအင်္ဂါ၅ပါးနှင့်အင်္ဂါ၅ပါးနှင့်ပြေဆောင်တော့ ဣဇုံသောမိလာရောမြတ်ကိုသီလာရောမြတ်ကိုကျင့်တုံခံယူကျင့်တုံခံယူသောတိပါဤသောတိပါဤအရှင်မြတ်ဗျာအရှင်မြတ်ဗျာဤတရနေနတဟပင်းသသီလံတမန်တရုက္ခံကတောအပမဒေနတမ္မာတေထာအမဗန္နိပါအရှင်ဗျာ6ရဲ့12လ2029နည်း လေချင်းမြောင်း online လေးစကန်လိုက်တရားအလုတ်ပေါ်မှာအာထွေရနေကြဂုံတော်ယောဂီသူတော်စင်ပေါင်းတို့အားလေကူမျိုးနှဲပြီပြဆိုင်ာဘောရီအင်းကြီးရတဆရာတော်ရှင်ကိလန္တဓမ္မဒါနာသူတော်တိတရားတော်ကတတိပိဩမမေဆိုရတရားဒေတနာရောတတိပိဩမတရဏံတတိကရဏံအောင်းမေခြင်းအမှားရခြင်းဆိုရတတိပင် တရိယာအရေးကြီးတော့ဓတိပေးရမှာဘောအရေးမကြီးရင်ဓတိဘယ်လိုလုပ်ပေးရမလဲပစ္စည်းတစ်ခု kajian မိဗ္ဗရေကသာတမိ၄ကိုပြောကြတယ်ဆရာသမားတွေကတပည့်တွေကိုပြောတယ်အားဒီမှာဟဲ့ကိုရင်တရိသာကై တတိမထာပဲနဲ့ဂိုင်လို့ရှိရင် क्वे မဲဟာဆို क्वे တတ်တယ်ဖိမဲဟာဆိုဖိတတ်တယ်အားရာကြောင့်မို့ဟဲ့ကိုရင်အားဒီမှာတရိထံไกတတိမထာပဲနဲ့ဂိုင်လို့ရှိရင် क्वे မဲဟာဆို क्वे ဖိမဲဟာဆိုဖိလို့မို့ဆရာသမားဖြစ်တဲ့ပုဂ္ဂိုလ်ကသူကိုရင်နေတရိပေးရတာပေါ့မန္တလေးဘက်ကရွာဘက်ကအေးမြတဲ့ဆားတောက်ဆိုင်ရလဲပဲသူ เอาตมาริโกวันดานิโกอาริม่าดีปะกัญควายเสิมะเกะมะกวยสีเนี่ยมะไผ่สีเนี่ยตริธังไกไถ่หลูရှင်ยังกวยจ่าหลูရှင်ยังโกจองဖှဲ့ယင်โกจองกวยจ่าယင်สีกันရှိအောင်လို့ရိုติအောင်လို့โกจองဖှဲ့တဲ့ဟာโกจองกวยจ่านလိုက်တဲ့ဟာကိုရောออกมาပဲဖြစ်တယ်ပြောไหร่တယ် နှမျောလို့ပြောတာမောပူစီကံရှိအောင်လို့မပြောလိုက်တာအရင်ကံရအောင်တော့အရင်မှကြီးလိုက်တဲ့အခါမှာတတိဟာအင်မတန်မှအရေးကြီးတဲ့အရင်တိုင်းအိမ်မှပြင်းလို့မို့တရိဝရိယမရှိလို့မို့ဓမင်းမချက်ဘူးဆိုလိုရှင်ရဲ့အဲအိမ်လုံးငတ်နိုင်တယ်ဓမင်းမစားရတဲ့အခါမှာကျမ်းမာရေရီလူမှုရေရီစီးပွားရေရီ ကြည့်ခိုက်တယ်တริยาအင်မတန်မှအရေးကြီးတဲ့အဲဒီမှာလောကမှာခြေရာဟုတမရတို့တွင်လည်းပဲဆင်ခြေရသည့်အကြီးဆုံးဖြစ်တယ်လို့ကုသိုလ်ကောင်းမှုမှန်သည်ကလည်းပဲတริยาအကြီးဆုံးပဲဖြစ်တယ်တရိစီမာဒါနာပြုပြတဲ့တရိစီမာတိရ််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 ် တိမထာမိဟုဆိုလို့ရှိရင်ပုံပွန်နေတာခိုင်းဆောင်နေတာအာဒီဗီတွေကြည်နေတာဗုဒ္ဓတွေကြည်နေတာနဲ့အချိန်ကုံစကံပွန်နေတာနဲ့အချိန်ကုံတရိရှိမကုသိုလ်ကောင်းမှုလုံးဖြစ်တယ်အဲ့ဒါကြောင့်မို့တတိဟာအင်မတန်မှအရေးကြီးတဲ့ဂျေဆူတော်ရှင်မောင်းတော်မြေစဉ်တော်ဆရာတော်ဘရားကြီးပြောပြတာတီဟိုမာနဲ့ တန်ခါစည်ဒီအကြီးကြီးယနေ့ခေတ်တော့ဒီဒီလင်ကရှေးတုန်းကတော့တီဟိုအားဒီမှာတန်ခါစည်ဒီအကြီးကြီးရှိအကြီးကြီးကိုပျက်စီးယိုယွင်းနေလိုက်တာနှစ်ပေါင်းပရိစေတန်ကြာတော့တဏိတောအခါမှာယဟန်တပန်းကဝလေကန်းထောင်းပြီးတော့တက်ပြင်းတယ်ទីနန်လေးပျက်စီးယိုယွင်းနေလိုက်တာပြင်းနေလိုက်တယ် လက်တဘက်ကအထီโอကင်ထားတယ်လက်တဘက်ကပြင်းနေလိုက်တယ်အောကတံဃာဒုက္ခငါရှင်တရိဌာက္ခိုင်ငါရှင်တရိဌာက္ခိုင်ငါရှင်တရိဌာက္ခိုင်လို့ဓရိပေးတဲ့အဲ့ဒါဘာလို့ဓရိပေးရတာလို့ဆိုတော့တရိညာအရေးကြီးလို့ဓရိပေးရတာပေါ့တရိမရာပဲနဲ့ကင်လို့ရှိရင် ကြောက်ကြန်သွားရင်တေယုံပဲရှိတာပဲအဲ့ဒီကိန်းအောင်တော့ဓိဆိုတာဘုရုမတခါတည်းအမြဲတမ်းကောင်းတာလည်းမဟုတ်ဘူးကိုရောသူရောမိတ်တတ်တာပဲဓမ္မစရိယဥထိန်လိုက်ပြောတယ်လေဂျေဆုတို့ရှင်မာစီဆရာတော်ဘုရားကြီးကအရင်မှာမိတ်တရားဟောတဲ့ကံမှာမိတ်လို့ရှင်းရင်သူ အဲ့ဒီမှာပြောလို့ရအောင်ဆိုပြီးတော့စာရွက်ကလေးရေးထားတရားဟောကဏ္ဍရောက်တော့ပလင်မောင်မာဒီစာရွက်လေးယူသွားမယ်လို့ပြောလိုက်တယ်။အဲ့ဒီမှာပလင်မောင်လေးရောက်ရောစာရွက်ကမေ့လာခဲ့တယ်တဲ့။အဲ့ဒီတည်းကအောင်တော့ဘာလို့မစို့ကိုရောတူရောတက္ကတရံမှာတတိကမေ့တာပဲ။အဲ့ဒီတည်းကအောင်တော့တတိကမေ့တာပဲ။အဲ့ဒီမှာအောက်ကတံ္မာဒုက ငါရှင်သရီထံ gain ငါရှင်သရီထံ gain လို့အရင်မှာစေတီဘောကလေကန်းဘောကအရင်မှာစေတီကိုတက်ပြင်နေလိုက်တဲ့အရင်မှာကိုရောကိုအောက်ကတန်္ဃာဓုကသရီထံ gain လို့သရီပေးနေရပေးနေရင်းနဲ့ပေးနေရင်းနဲ့အရင်မှာအရင်မှာတန်္ဃာဓုကလဲတနေရာငင်းနေလိုက် အာရမတရိယလိုပြန်ကြည့်လိုက်တဲ့အချိန်မှာကိုတော်ကအာရမလေကားဘဝပြုတ်ကျသွားလိုက်တယ်။စီဒီကိုပြင်းနေရင်နဲ့လေကားဘဝပြုတ်ကျလိုက်တဲ့အခါမှာအောကတံဃာဒုကဟာတရိယလိုလှန့်ကြည့်လိုက်တဲ့အချိန်မှာဟာသွားပြီ။အာရမဌိနာနေကိုကိုတော်တက်ပြင်နေလိုက်တာလေကားဘဝချော်ကျသွားပြီးလွတ်သွားသွားပြီ။ အာရီမာကိုတော်ရှာကြဩရှာကြဩစေတီယင်ပြင်းလဲရှောက်ရှာမတွေ့အာရီမာစေတီဘောလဲရှောက်ရှာစေတီရဲ့အလဲကောင်းမှာအုတ်ခဲတစ်ချက်ပုံမှန်ကိုတော်ကမတ်တရရဲ့တာကြနေတာတဲ့မတ်တရရဲ့တာဖြစ်နေတယ်အဲ့ဒီအုတ်ခဲတစ်ချက်ကလည်းငါကိုယ်ဝရှိတာမဟုတ်ဘူးတဲ့ကိုတော်ကြလာမှထွက်ခံလိုက်တာတဲ့ အတိဒံအောက်ကအုတ်ခွဲရလဲလွတ်နေလိုက်တာအဲ့ဒီအုတ်ခွဲနှစ်ခုပုံမှာကျောက်တုံးတွေတက်သားတုံးတွေလဲခုမသာဘူတန်တုံးတွေလဲခုမသာဘူအားဒီမှာအင်္ဂရီတွေလဲခုမသာဘူအားဒီမှာအောက်ကတန်္ဃာရုဟာအာအသိနေလိုက်တယ်အားဒီမှာအဲ့ဒီကိုတော့လဲအောက်လဲရောက်ရောအဲ့ဒီအုတ်ခွဲနှစ်ချက်ကဘယ်ဥစဉ်ကိုယင်းဘယ်ပယံတမဘယ်ចောင်းသားဘယ်ရက္ခာမမလောက်ရဘဲနဲ့သူ့အလိုလိုဘာသာ ပြန်ဝင်တော့တယ်တဲ့အဲ့ဒါကိုဆရာတော်တွေပြောတာငါဘယ်လိုပြောတော့ဘုရားတခင်ဟောတာငါဘယ်လိုဟောတော့အေယုံဗုဒ္ဓအာစိန်ဒီယဩဒာဓမ္မအာစိန်ဒီယအာစိန်ဒီယပတန္နာဧကောဝိပါကောဟောတ္တီတဲ့မြတ်စွာဘုရားတခင်ရဲ့မြတ်စွာဘုရားတခင်ရတရားတော်တွေရဲ့ ယ ාර ਔ ရေကိုကြင့်ကြံတဲ့ပုဂ္ဂိုလ်ရေအချိုးပေးရဲ့ကံတဲ့မကြံစီအမကြံစီနိုင်မှုတဲ့ဘယသင်ခင်ယဘယသင်ခင်ယတရားတော်ရေဘယတော်ရေကိုကြင့်ကြံလိုက်တဲ့ပုဂ္ဂိုလ်တွေရဲ့အချိုးပေးကံတဲ့မကြံစီအမကြံစီနိုင်မှုတဲ့အင်းဘုရားအဆိုင်ဒီယဘုရားဓမ္မအဆိုင်ဒီယ အာစေင်ဒီရေပတ္တနာနာအေခောဝိပါကောဟောဒီတဲ့အယံတခင်နဲ့ဘုရားတခင်ရဲ့တရားတော်တွေဟာတဲ့မကြံစီအမကြံစီနိုင်ပါဘူးတဲ့ကောက်ချက်ဆွဲလိုက်တဲ့အခါမှာទីနန်းလေးရလေကားဘော်ကတက်ပြင်လိုက်တဲ့ကိုတော်စေတီအမြင့်ကြီးကအရင်မှပြုတ်ကြတာဘာလို့မသေးတာတုံးလို့ ကောင်းချဲဆွဲラインတို့ຊင့်ຍືດດືໂລກောင်းຫມໍນັດກောင်းຫມາດດືໂລກောင်းຫມໍນັດກောင်းຫມາດດືໂລກောင်းຫມໍນັດກောင်းຫມາດດືໂລກောင်းດີກໍນັດກောင်းນັດຍັດດີກໍຫມາຍຢາແມ່ເດອັນນີ້ມາຕາວົນຈະຖ່າງໄລເດເຈນໍຫມະຕິລຸບາຄໍາຍາເຈນໍເບຕ້ວຫຼິນລຸບາຄໍາຍາລຸເຈນໍເອຍປໍຕ້ວລຸບາຄໍາຍາລຸ อาจารย์ป่ะแจ้ไปโลไม่อยากออาจารย์แจ้โซราหลูไรไปโลอยากไปโลไม่อยากไอ้นี่ไแกงออกดตรอกกลางนี่สัญญะปัญญ์มาดอกหงายออกเลยพี่สรุษษิญญ์สัญญะณัตติยาเกยอ่ะแมเกยโลษิญญ์อปิปေးขันยะเดนายกันยี้ไอ้หลู่เปียวดซี่ตรงงาอุตันชวยาอุชุบတွင်ลงเกเร ဆံသာနေတော့ကအုပ်ချုပ်တယ်။ဂိုင်းပြီးကိုပြောလိုက်တယ်။တိုင်းမှုတွေကိုခေါ်လိုက်တယ်။မင်းတို့တိုင်းမှုတွေမင်းတို့ကိုတိုင်းတဲ့ကိုမဆူဆေနဲ့။စူပူလာလို့ရှိရင်မင်းတို့တိုင်းမှုတွေအပြုတ်ပဲ။တိုင်းမှုတွေကလည်းပဲလူလဲလူပါးရီဆိုတော့အရင်မှမာယံကကြီးခေါ်မင်းတို့မြို့နယ်ကို့အထဲကို အရင်မှမဆူဆေနဲ့ဆူလာလို့ရှိရင်ကိုယ့်နဲ့ကိုယ်ထိအေးဆူလာလို့မဟုတ်အရင်မှထိမရဘူးဆိုမင်းတို့မာယကတွေအပြုတ်ညောင်းလိုက်တယ်မာယကတွေကလည်းလူပါလူလဲတွေဆိုလိုက်တဲ့ခံရအောင်တော့မင်းရံဝတာတွေအရင်မှရက်ွက်တွေရွာအရိယလူတွေခေါ်မီတင်းစီဝဲဝဲတိုင်းကိုမျိုးနေနဲ့ကိုရက်ွက်နဲ့ကိုရွာနဲ့ မဆူဆေနဲ့ဆူလို့ရှိရင်မင်းတို့ပါသူထိတ်မထိန်နိုင်လို့ရှိရင်မင်းတို့ရဝတရတွေအပြုတ်အော်သူကနေသူကင်းချန်လိုက်တဲ့ခံရတော့အားဒီမှာဘရူမ900ဒူးဘရူမအားဒီမှာအပြုတ်မခံကျင်တဲ့အခါမှာစူပူလာလို့ရှိရင်ထိန်ချောင်းရတာပဲဖြစ်တယ်အားဒီမှာနတ်တရားလည်းဒီတိုင်းပဲနတ်တရားလည်း meeting စီဝဲထိုင်လို့ရှိရင်ကိုနေမင်းမှာတို့ကောင်တယောက် ဟုတ်ကံရောက်နေပြီဆိုလို့ရှိရင်ကဲမကယ်ခဲ့လို့ရှိရင်မင်းတို့ဆံရဏတ်တည်းအပြစ်ပေးခံရမယ်လို့ပြောလိုက်တော့ဆံရဏတ်တည်းရဲ့မျိုးလှန်အောင်ကြိယာတာပဲသူတို့နှမစ္စည်းနဲ့ကြိယာတာ။အော်ဒီမှာဒါရကအနေနဲ့ပြောရမယ်ဆိုလို့ရှိရင်အဲ့ဒီယဟန်ကိုစေတီဘုံကပြုတ်မကြအောင်ကယ်ထမ်းလိုက်တာဆံရဏတ်တည်းကကယ်ထမ်းလိုက်တာဖြစ်တယ်။ ဆန်ရနတ်တွေကအားဒီမှာဒီပြုတ်ကြအောင်မသေးအောင်အားဒီမှာထောက်ပေးထားရမှာဖြစ်တယ်။ဒါရကအနေနဲ့ပြောရမယ်ဆိုလို့ရှိရင်ကတ္တဗ္ဗခရသဒနာတော်ရဲ့နောက်ပိုင်းမှာသောဒဘာန်တိုင်ကံတယောက်အာရိမန်စတ္တာတဲ့တယောက်တဏိတော်ကာမပင်လဲစိတ်ကမ်းမျိုးတွေဂုံယုံဂုံဝဲသွား အုံကသကနမသပတကရတကိုပြင်ပီောဆုကသိတရူတာနာအမျာဝင်သ်သူစသ်စသကိုထဲ်လက်သူခမုတရ်ကောင်းကြဆိုကွသတပတကပမတတောဆိုပီတောထ်လုလိုတ်ထလု်လို်တ်အကမှ။ ပင်လေစိတ်ကမ်းမျိုးရေဂုံယုံဂုံဝဲတော့တင်မုန်းနေတော့သောတာပန်တายကခတရားနှလုံးသွင်းတော့မေတ္တာပို့အမြဝေးတော့တဏိဒောကံမှာပင်လေစိတ်ကမ်းမျိုးပင်လေရဲသွာရင်နဲ့လေမုန်တိုင်းကြလေမုန်တိုင်းကြပြလိုက်တဲ့အခါရောက်တော့အာရမတင်ပေါ်မှောက် အာရိမဟတင်ပုံမောက်တဲ့ချိန်မှသူရှိတဲ့တုံကကြဗျံကံယာမျိုးပါလားအရိတတုံကိုတက်စည်းလိုက်တော့သောတာပန်တัยကံယောသတ္တသည်ယောမျိုးချင်းယာမျိုးပါတော့မျိုးပါတော့ပြီးတော့간ဆယောက်간မောတဲ့အာရိမခန္နာကိုအာရိမမသေးဘူးသောတာပန်တိုင်းကလည်းမသေးသတ္တံလည်းမတေအာရိမသောတာပန်တိုင်းကကတရားနှလုံးသွင်းနေ သတ္တသင်္ကချွန်းစုံမရှိနိုင်တဲ့တာကောင်ကလေးကိုတပြတ်ဆတ်တော့တောတာပန်တိုင်းကောင်ကိုပေးမစတရားနှလုံးသွင်းနေတော့အဲ့ဒီကျွန်းကိုစောင့်နေလိုက်တဲ့သမုဒ္ဒရာဆောင်နကဟာငါကျွန်းမှာဒုရကောင်တယောက်ထုတ်ခေါက်ရောက်နေတာပါလားငါခဲ့ရမှာပါလားသမုဒ္ဒရာဆောင်နကစဉ်းစားလိုက်တယ်။အာရိပင်လေသမုဒ္ဒရာကို ဆောင်နေလိုက်တဲ့ငဃမင်းကြီးရလည်းပဲဟာငါကျွန်းကိုတရောကောင်းတရောက်ဥက္ကယောင်းနေတာပါလားငါကယ်ရမှာပါလားဆယ်ရမှာပါလားမကယ်ခဲ့ရမဆယ်ခဲ့ရငါအပြစ်ပေးခံရမှာပါလားဓမ္မုဒ္ဒရာဆောင်တဲ့ငဃမင်းတို့ဒီနေ့ခေတ်တို့ပြောတော့တယ်လီဖုန်းနဲ့ဆက်သွယ်လိုက်တယ်အင်တာနက်နဲ့ဆိုက်သွလိုက်တယ်အီးမေးလ်နဲ့ဆက်သွယ်လိုက်တယ်ဒီရမှာ မြေရောက်ဆုံးမိလာတဲ့ခါမှာသမုဒ္ဒရာဆောင်နတ်ကလေတကြီးအောင်ဆောင်းငကမင်းရသူ့ရဲ့ခန္ဓာကိုယ်ကြီးကိုယတနာသင်္မောအောင်ဆောင်းပြီးတော့အာရမအသင်္မောကြီးဘုံဆမ်းမျိုးဖန်ဆင်းပြီးလိုက်တော့ယတနာသင်္မောယတနာ၄ထဲ့ပြီးတော့ခရီးသွားအောင်ဆောင်းလိုက်ကြတယ်။ခရီးသွားအောင်ဆောင်းပြီးတော့ဒေါတာပန်ရှိတဲ့နေရဓာယကံကိုအာရမလာလိုက်တယ် ရဏာသည်မြောဆိုင်မောကဝင်လိုက်လို့သူများတက်ထားပါစင်စပူဟိခေါ်လက်ချောင်းပင်ရဏာသည်မြောကြီးဆိုင်ကနေပါれစပူရိပါဂျုံကိုပြူလိုက်မလို့လိုက်ပန်လို့ခྱི་တွေတွေထွက်ခဲ့ပါအ мян ထွက်ခဲ့ပါလို့ပြောလိုက်တော့တောတာဘဒိုင်ကန်ကကျွန်တော်တို့ကရောက်နေတာပါကျွန်တော်ကိုကယ်ပါဆဲပါတင်ပါလို့ပြောလိုက်တယ် သူ့ကိုတင်လိုက်တဲ့တင်မပေါ်လဲရောက်ရောအားဒီမှာတင်မထွက်ကောမလုလုတော့အားဒီမှာသောဒဘာန်တိုင်းကံကပြူတင်မဆရာကြီးဣတကြီးကြီးဒီကျိုးမှကျွန်တော်တစ်ယောက်တည်းဒုက္ခရောက်တာမဟုတ်ပါဘူးကျွန်တော်တပည့်လည်းဒုက္ခရောက်နေတာပါတင်မမောက်ပြီးတော့ကျွန်တော်တို့ဆရာတပည့်နှစ်ယောက်ဒုက္ခရောက်နေတာပါသူကလည်းကဲပါဆဲပါတင်မလို့ပြောလိုက်တဲ့ ဩတာပံဒါယကရဲ့ဒီယရဏအသင်ဗောဓိတင်ဗောဟာရဲ့တင့်ရပုံကံကြောင့်ပြပွန်လာရတာရဲ့တင်ကဒါနလက်မှတ်သီလန်လက်မှတ်ပါရနာလက်မှတ်တွေရှိတယ်ရဲ့တင်မောဆိုတာလက်မှတ်စီမံစီးလို့ရတယ်ရှေ့လုံးကအာရမမော်တင်စိတ်ကန်းကနေပသိငိုသွားတယ်။ဝါခေမန်သွားတယ်မြောင်းမြောင်းသွားတယ်။ အန္တရာရောဘန္ဓုကရောပညာန္တရာရောနေလင်းထုံတို့ဩတិន္စိတ်ကံမှာတင်မောလက်မှဖြတ်ရတဲ့လည်းနှလုံးတော့စာရွက်ကလေးပါမှတင်မောကိုစီးကွင့်ပေးတယ်။တင်မောလက်မှမပါတဲ့ပုဂ္ဂိုလ်ဒီကိုဝါခဲမှလည်းစီလိုမရမြောင်းမြန်လည်းစီလိုမရအာရိမံပတိန်းလည်းစီလိုမရဂျုံမငေးတို့လည်းစီလိုမရပင်မောဆိုရန်တင်မောလက်မှစီမှန်စီလိုရတာ သင်ကလေဒါနာလည်းမသီလလည်းမဘာဝနာလည်းမတည်းရှိလိုက်တဲ့အတွက်ကြောင့်သင်ရဲ့ဘုံကံကြောင့်ဒီသင်္ဘောကြီးဖြစ်ပေါ်လာရတဲ့အတဲ့ဘဲကဒါနာလည်းမသီလလည်းမဘာဝနာလည်းမရှိဘူး။ဒါကောင်းကောင်းတွေကိုတတ်ဖြတ်ပြီးတော့စာတုံးနေလိုက်တာသူကိုတင်းလို့မရဘူးလို့ပြောလိုက်တဲ့အရင်မှာသောတာပန်တိုင်ကစဉ်းစားလိုက်တဲ့ဩ သူစနေရင္ငါကိုမာလိုက်တာသူခင်မုန်းတဲ့ကောင်းကျိုးဆိုးကျိုးကငါဘုံမှာမူတည်တယ်သူကိုဒီကျွန့်ထခဲ့ရုံနဲ့အားဒီမှာပစ်ထားခဲ့ရင်တေယုံမဲရှိတော့တာပဲမဖြစ်ဘူးငါဘယ်လိုလုပ်ရပါမလဲလို့စဉ်းစားလိုက်တော့ဖယားတက္ကံဟောကြားထန်လိုက်တဲ့ပုံညာကရိယာဝတ္ထု၁၀ပါးထဲမှာပဋိဌာနာပတ္တာနုမောရနာအဖွင့်မှာ သူရပဒပြေလုံလိုက်တဲ့ကုသိုလ်ကောင်းမှုအားဒီမှာသူများ့ကိုအမျှပေးဝေရင်ကိုယ်ကကုသိုလ်ကောင်းမှုလုပ်တယ်ကုသိုလ်ကောင်းမှုလုပ်တိုက်တဲ့ဟံကိုသူရပဒံ၄ကိုအမျှဝေပေးရင်အော်တပ္ပဒံအမျှရပြီးတော့အားဒီမှာအားရဆုံးရှင််ကဲလို့ရတာပဲအားဒီမှာဥပမာပြောလိုက်တာကဖျောင်းတိုင်းတစ်တိုင်းထွင်လိုက်တဲ့ အရမအတတိ S <S ုင်းထွင်လိုက်တာကိုနောက်တတိုင်းမိကူးလိုက်တယ်။အရမနောက်တတိုင်းမိကူးလိုက်တဲ့အတွက်ကြောင့်ပရမဖျောင်းတိုင်ဟာစီမီရအလင်းရောင်ယော့မသွားဘူး။နှစ်တိုင်းပေါင်းလိုက်တော့ပိုလင်းလာတဲ့လို့။အော်ငါပြုတ်လုတဲ့ကုတုကောင်းမှုတွေကိုဆက်တန်တာကိုအမြတ်တမ်းပေးဝေလိုက်လို့ရှိရင်ဖျောင်းတိုင်လိုပဲငါကုတုကောင်းမှုတွေတိုးပွားတော့မှာပဲ။ तू လည်းအစဉ်ပြေတော့မှာပဲ။ तू လည်းတင်းမော့ပေါ်တက်လို့ရမှာပဲ။ဆိုတော့စဉ်းစားလိုက်တဲ့ခံရအောင်တော့ သောတာပန်တေကာကစัทတာတဲ့။အာပြုလို့တဲ့ဒါနာတိရဘအောင်တော်ကုသိုလ်ကောင်းမှုတွေရဲ့ပုံကိုအမြတ်တမ်းပေးဝေပါတယ်။သင်လည်းပဲအမြယပြီးတော့ကျမ်းပါပါတိချမ်းသာပါတိ။အာပြုလို့တဲ့ကုသိုလ်ကောင်းမှုတွေကိုသင်ကိုအမြတ်တမ်းပေးဝေပါတယ်။သင်လည်းအမြယပြီးတော့ကျမ်းပါပါတိချမ်းသာပါတိသင်ချာရရကနေတာရုခောပါတာရုခောပါလို့ပြောလိုက်တော့ ကောင်းပါပြီအရှင်တန်တုတုတာရုခွန်လိုက်တော့အားဒီမှာကုသိုလ်ရှေရရတော်လိုက်တဲ့အကမှသမောရဏဆောင်နာဒေတကြီးပုဂ္ဂိုလ်ကဒေတကြီးအောင်ဆောင်တောင်းလိုက်တဲ့ပုဂ္ဂိုလ်ကပင်တပဲလေကုသိုလ်ကောင်းမှုရှိသွားပြီပဲလှမ်းခွန်လိုက်တော့တင်လို့ရပြီစီးလို့ရပြီလို့ပြောလိုက်တယ်လှမ်းခော့တင်ပေါ်ပေါ်လေးရောက်လာအားဒီမှာသူတို့နဲ့ဦးအိမ်တိုင်းရာရောက်လိုက်ဖို့ပင်ပြီးတော့စန္ဒန်တဲ့ကိုမှားသွန်းလိုက်တယ် စေနိမယသာသမိတွေကိုကောင်းအောင်ကောင်းဝယ်လောက် gain ချွေ మోय ပါဒုရပတာတွေကိုဒုရဝ ारे အတ္တတွေကိုမတက်ဖြတ်ပါနဲ့အာရမဒုရဝါအတ္တတတ်တာရင်မကောင်းပါဘူးတတ်ထဖြတ်တာမကောင်းပါဘူးအာရမဒုရပတာရေတေးတိုးကိုလဲအတ္တရိုးစေပါရင်အာရမဒင်းစေနိမယသာသမိတွေကိုကောင်းအောင်ကောင်းဝယ်လောက် gain ချွေမူလိုက်ပါဒေမောဗောမပါတဲ့ယတနာတွေကို အရိမန်တော်ဒါဘန်တရေကံရောဆတ္တန်သေးရောအရိမန်အညီများခွဲဝေပေးပြီးတော့သာပြီးလိုက်တဲ့အကံရောကုတ္တုကောင်းမှုလောက်ကြောင်ဆိုပြီးတော့မှာပြီးတော့ပြန်သွားတယ်ငကမင်းနဲ့သမုဒ္ဒရာဆောင်နဲ့ဒီပြန်သွားကြတယ်ဟေးတို့တော်ကောင်းတွေဒုက္ခရောက်ရင်ဆံရဏတ်တွေကဲဖို့ရအတွတ်ဃောင်းဝပေးထမ်းလိုက်တဲ့အတွတ်ကြောင့် စေတီထင်းနှံလေးကကိုရောပြုတ်ကြတော်လဲပဲဆိုင်းရဏတ်ကကဲထန်းလိုက်တဲ့အတွက်ကြောင့်အားဒီမှာမတေဘူးဖြစ်တယ်လို့တရားမထိုင်မီငါကြီးကိုဆောင်နာတိရကောက်ငါအိမ်တွင်ရှိတရဝပေါင်းတို့တိရကောက်မိဆိုင်ပဆိုင်ဗောဟဆိုင်ပွားဆိုင်နေဆိုင်ပဲဆိုင်နေဆိုင်ပဲဆိုင်သုသာတင်တို့အိမ်နေနှမိတ်မှစောင့်စောင့်နေလိုက်တဲ့တွင်ပိုင်းနေပိုင်းနတ်တွေကိုပြောတာအားဒီမှာနေဆိုင်ပဲဆိုင်နာပေါင်းတို့ allocation ရဲ့လေးမျက်နှာ သောဆောင်ဆောင်၍သောနမင်းကြီးလေးပါတို့အား၎င်းသန္နာရောစောင်းနာလောကသန္နာတို့အား၎င်းအရမံငြေဒနေယမမင်း၊နတ်တို့သည်ဉာဏ်မင်းပန်ဝင်သုံးတရဘုံကျနေကြဂုံတော်တရဝဘောင်းတို့အား၎င်းတရားထိုင်ရတဲ့ကုသိုလ်ကောင်းမှုရရဲ့ဘုဂောအမြတ်အမြဲဝေပါရံသင်တို့ပြုလုထိုက်တဲ့ကုသိုလ်ကောင်းမှုရရဲ့ဘုဂောမြတ်အမြဲဝေပါရံသင်တို့လည်းအမြယပီကျမ်းမာပါစေချမ်းသာပါစေမြတ်တာဘုအားဒီမှာအမြဝေလိုက်တာဆိုင်းရက်နဲ့လုံကြုံရင်းငှားလိုက်တာ အင်းတို့ဒုက္ခတကူရောက်လာလို့ဆင်းရံဆိုင်းရံတ်တွေကကဲပေးဖို့ရံဆဲပေးဖို့ရံအတော့လုံဂျုံရင်ငှားလိုက်တာလုံဂျုံရင်ငှားလိုက်တာဖြစ်တယ်အာရာဝဒရားမထိုင်မီမေတ္တာပို့နေတာဘာလို့ပို့နေရမှမသိဘူးဆရာတို့ကဘာလို့လက်လျှောက်ခိုင်းနေမှမသိဘူးအောင်းနေနေမှာစိုးရမို့အာရာရှင်းပြတာเจ้าမလည်းပဲဒီတိုင်းပဲเจ้าမလည်းပဲအားဒီမှာ ယံဒီပေါ်ချင်းတဘိုးရဲလန်လောက်ဆိုရင်ကြောင်းကလုံးခဲတဲ့၃ရက်နေ့လောက်ကမြို့မတန်တက်ခုလိုက်တယ်မြန်မင်းဘဝကိုင်းချိုးကြပြီးတော့ပြုတ်ကြရောမဲပြုတ်ကြလိုက်တယ်အရာဆိုင်ရန်ကွင်းပိုင်နဲ့ကအဲတည်းတပြီးတော့ကဲပေးထာလို့တော့တပြီးတော့မျာမကရင်အဲ့ဒီကောင်သိပြီပဲတဲ့အရင်တကယ်ရောတော့အဲ့ဒီတကယ်ရောဆိုင်ရန်တက်တည်းကသူ့အနဲ့သူဒုက္ခရောက်ရင်ကဲပေးရတာပဲဖြစ်တယ်အရာကြောင့်မို့ပြောပြတာဖြစ်တယ်တယံကတော့ဒါတော့ပါပဲ တတိယအင်္မတန်မှအရေးကြီးတယ်အားရာကြောင့်မို့တတိမတော်တဏ္ဍဗတ္တတတိမာဒုက္ခမေရတိတတိမာသူဝေတေယဝေရံစပရိမုတ်စတိတဲ့တတိမတော်တရိရှိတဲ့ပုဂ္ဂိုလ်ဟာတဲ့တရာအခက်ခတ်သိမ်းတဲ့ဗတ္တံကောင်းကျိုးကိုလက်ပ္ပဒီရတယ်တဲ့တရိရှိတဲ့ပုဂ္ဂိုလ်ဟာကောင်းကျိုးကိုရတယ်တရိရှိတဲ့ပုဂ္ဂိုလ်ဟာကောင်းကျိုးကိုရတယ် တတိမတောတဏ္ဍပတ္တံတတိမာဒုက္ခမေရဒီတတိရှိတဲ့ပုဂ္ဂိုလ်ဟာချမ်းသာအမျိုးမျိုးကိုရံ့တော်တယ်ရှေးတုန်းကဘုရားဟောနာတယ်တို့တို့အရင်မှာတတိရှိတို့မို့တို့တို့မှရှိလိုက်လိုက်တဲ့ဝင်လေထွက်လေလေးကိုတန်မိုးရှိစွာအတုံးချလိုက်လို့မို့အရင်မှာတတိတလုံးအစီသုံးအဆုံးနိဗ္ဗာန်သာဆိုတဲ့တိုက်တတိကလေးနဲ့တန်မိုးရှိစွာအတုံးချလိုက်တဲ့အတွက်ကြောင့် ဘုဘေဆုံနိဗ္ဗာန်ရောက်သွန်းလိုက်တယ်ကို့မှာဝင်လေထွက်လေရှိပြီးသားဝင်လေထွက်လေမရှိတော့ထိုင်းနိုင်ငံလန်မာနေရတာအာရိမတယုတ်ပြည်လန်မာနေရတာရန်ကုန်လန်မာနေရတာမန္တလေးလန်မာနေရတာအဲ့ဒီလိုလန်မာနေရတာမဟုတ်ဘူးကို့မှာရှိလိုက်တဲ့ဝင်လေထွက်လေလေးကိုတတိကြေးနဲ့တန်ဖို့ရှိစွာအတော့ချတန်ဖို့အာရာပဲလို့အပ်တယ်တတိတလုံးအစီတုံးအစုံနိဗ္ဗာန်တာနောက်ဘေဆုံနိဗ္ဗာန်ချမ်းသာလေးရံ့စေတိုင်းတယ် တတိမတောတရာပတံတတိမဒုက္ခမေရတိတတိမသူဝေသေးရောတရိရှိတဲ့ပုဂ္ဂိုလ်အသေးတိတိမြတ်တဲ့ဝိရာစပရိမုတ်စရိတဲ့ဘေးရန်အမျိုးမျိုးမှမလည်းပဲလွတ်တယ်တဲ့အားရကြအောင်လို့တတိအရေးကြီးလို့မို့တတိပေးရတာပဲဖြစ်တယ်တရားငါတော့ဒီလောက်ပါပဲဒီတရားတော့ကိုဒီနေ့ဗြဟ္မာဘိုင်းတတိပေးအောင်မှပဲဗြဟ္မာဘိုင်းဟောကြားလိုက်တာမရိုက်ပြန်ရောက်မှဒုတိယဘိုင်းဟောကြားပေးမှဖြစ်တယ်တရားငါတော့ဒီလောက်ပါပဲ ဣတိအရောကိုနာချမ်းရလိုက်တဲ့ဓမ္မတုံတော်ကုတုကံစေတနာစောင့်တိန်ချမ်းလိုက်တဲ့သီလံကုတုကံစေတနာကျင့်ကြံကြိုးစားပွားများအားထုတ်ချမ်းလိုက်တဲ့ဘာဝနာမယကုတုကံစေတနာဣစည်းရနာပေါင်းစုမြက်ကောင်းမှုတွေကြောင့်မအောယာမနာယမတိယဒုက္ကံခန္ဓာတွေမှခြုံငိမ့်ရိယဖြစ်သောမေဖို့နိဗ္ဗာန်ကိုဝေကုတောအကျင့်လျှ мян တော်အတိညာဉ်တို့ဖြင့် ချာလွယ်ျောက်ွယ်မြတ်မောက်ပြွေလွန်နိုင်ချာပါစေကုန်တည်းသာဓုသာဓုသာဓုပါစေ